ဆီယာမားကသားတို့သမီးတို့ကြီးလာရင်ဘာတွေဖြစ်ချင်တယ်လဲဆိုတာသိချင်နေတာကြပြီ။ဒါအရေးဖြစ်ချင်တယ်။သမီးကဆီယာဝင်လုံးမယ်။ဒါကတော့လယ်သမားကြီးလုံးမယ်။သမီးကသမရလုံးမယ်။စိတ်ဝင်စားစရာကောင်းလိုက်တာသမီးဆိုဖီယာ။သမီးကဘာဖြစ်လို့သမရဖြစ်ချင်တာလဲဆီယာမားကိုပြောပြပါအောင်။ "तू ကလူတွေကိုဘာလို့ပါဆိုပြီးခန့်ညင်လို့နေမှာပေါ့ဆီယာမား"မဟုတ်ဆီယာမသမီးသမရာဖြစ်ချင်တာကလူရဲဘဝကိုပိုကောင်းအောင်လုပ်ချင်လို့ဘာမဲ့ဆီယာမ तू ကသမရာလုပ်လို့ရလို့လား तू ကမိန်ကလေးလေပြီးတော့ तू ကအရန်လဲငယ်သေးရဲ့အဲ့ဒါအရန်ကောင်းတဲ့မိကွန်းပဲဆွဲအဲ့ဒီမိကွန်းရဲ့အဖြေကိုသားတို့သမီးတို့ဘယ်မှာရှာလို့ရတယ်လဲသိကြလားသိဦးဆီယာမအဲ့ဒီအဖြေကိုဆီယာမတို့နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့တခြားဥပဒေတွေမှာဘသူကသမရာဖြစ်နိုင်တယ်သမရာကိုဘယ်လိုရွေးချယ်တယ်ပြီးရင်သမရရဲ့အလုပ်ကဘာတွေလဲဆိုတာကိုပြောထားတယ်ကွ။ဖွဲ့စည်းပုံအခြေခံဥပဒေဆိုတာဘာလဲ။သားတို့သမီးတို့သိကြလား။မသိဘူးဆရာမ။ကောင်းပြီ။ကျောင်းကိုပြန်သွားရအောင်။ပြီးရင်စာကြည့်လိုက်ကိုသွားပြီးဖွဲ့စည်းပုံအခြေခံဥပဒေစာအုပ်ကိုကြည့်ကြမယ်။ကောင်းပြီ။ပြောရမယ်ဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေဆိုတာကဆရာမတို့နိုင်ငံရဲ့အခြေခံတည်ဆောက်ပုံနဲ့တူတယ်။ဆီယာမားတို့အိမ်တိန်ဆောက်မယ်ဆိုရင်အိတ်ခန်းကဘယ်နှခန်းပါမယ်မိဖို့ကြောင့်နဲ့ရေချိုးခန်းကဘယ်နားမှာပြီးရင်အိမ်ကိုအုပ်နဲ့ဆောက်မှာလားတက်သားနဲ့ဆောက်မှာလားစသဖြင့်ဆောက်မဲ့ပုံစံအသေးစိတ်သိဖို့လိုတယ်မဟုတ်လားဖွဲ့စည်းပုံအခြေခံဥပဒေဆိုတာကအဲ့ဒီလိုပဲဆီယာမားတို့နိုင်ငံကိုဘယ်လိုဖွဲ့စည်းမယ်ဘသူကနိုင်ငံကိုဦးဆောင်မယ်ပြီးတော့အဲ့ဒီလူတွေနဲ့အဖွဲ့တွေဘယ်လိုပြောကြဆိုကြအပြန်အလှန်ဆက်သွယ်ကြရမယ်ဆိုတာတွေကိုပြောပြထားတယ်ပြီးတော့သူတို့တွေကဆီယာမားတို့ပြည်သူလူထုအတွက်ဘယ်လိုအလုပ်လုပ်မလဲဆိုတာကိုလည်းရှင်းပြပေးထားတယ်ဆီယာမားသမီးတို့နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့တခြားဥပဒေတွေကိုကြည့်ရမယ်လို့ပြောတယ်။ဒါပေမဲ့ဥပဒေဆိုတာကဘာလဲဆီယာမား။ဥပဒေဆိုတာကဆီယာမားတို့နိုင်ငံမှာရှိတဲ့လူတိုင်းကိုဘာတွေကလုပ်လို့ရတယ်၊ဘာတွေကလုပ်လို့မရဘူးဆိုပြီးတော့ပြောထားတဲ့စည်းကမ်းတွေလိုမျိုးပေါ့။ဥပဒေတွေကိုဆီယာမားတို့အားလုံးကလိုက်နာကျင့်သုံးရတယ်လို့သမရကလည်းအဲ့ဒီအတိုင်းလိုက်နာရမှာဖြစ်တယ်။ဒါပေမဲ့အဲ့ဒီဥပဒေဆိုတာကဘယ်ကနေရောက်လာတာလဲဆီယာမား။သားတို့သမီးတို့ဖွဲ့စည်းပုံအခြေခံဥပဒေကိုကြည့်ရင်ဥပဒေဆိုတာဘယ်ကနေလာပြီးတော့ဘသူတွေကလုပ်တယ်လဲဆိုတာပြောထားလိမ့်မယ်။ဥပဒေကိုဘသူလုပ်တယ်လဲဆိုတာသားတို့သမီးတို့တွေကတယောက်ယောက်ရှာတွေ့လား။သမီးတွေ့ရဆရာမသမီးတို့ရဲ့လွတ်တော်ကဥပဒေတွေကိုလုပ်တာဆိုပြီးဖွဲ့စည်းပုံအခြေခံဥပဒေထဲမှာပြောထားတယ်။လွတ်တော်ဆိုတာဘာကိုပြောတာလဲဆရာမ။ကမ္ဘာမှာရှိတဲ့နိုင်ငံအများစုမှာလွတ်တော်ဆိုတာရှိကြတယ်ကွ။လွတ်တော်အမတ်တွေဆိုတာတနိုင်ငံလုံးနေရာအနှံ့ကနေရောက်လာကြပြီးတော့ဆီယာမားတို့ပြည်သူလူထုအတွက်အရေးကြီးတဲ့အကြောင်းတွေကိုဆွေးနွေးကြတယ်။သူတို့ကလွတ်တော်မှာအခြေတင်ရင်းခုံပြီးဥပဒေတွေကိုရေးဆွဲပြဋ္ဌာန်းကြတယ်လေ။နောက်ပြီးတော့လွတ်တော်အမတ်တွေကအစိုးရအဖွဲ့ဝင်တွေအလုပ်ကိုကောင်းကောင်းလုပ်ကြဖို့ကိုလည်းစောင့်ကြည့်ရတယ်။လွတ်တော်မှာအစိုးရကိုမေးခွန်းတွေမေးပြီးပြည်သူဗဏ္ဍာငွေတွေကိုကောင်းကောင်းသုံးမသုံးအောင်စစ်လေ့ရှိကြတယ်။အစိုးရဆိုတာဘာလဲဆီယာမား။ကမ္ဘာမှာရှိတဲ့နိုင်ငံအားလုံးမှာအစိုးရဆိုတာရှိတယ်။အဲ့ဒီအစိုးရတွေကိုနိုင်ငံကိုအုပ်ချုပ်မဲ့လူတွေစုပေါင်းပြီးဖွဲ့ထားတယ်ကွ။အစိုးရဆိုတာကဆီယာမားတို့အားလုံးလုံလုံခြုံခြုံနေရဖို့နဲ့ကျောင်းတို့ဆေးရုံတို့လိုမျိုးအခြေခံလိုအပ်ချက်တွေအားလုံးရကြဖို့အတွက်လုပ်ပေးကြရတယ်။ဥပမာဆိုရင်ဆီယာမားတို့ကိုကာကွယ်ပေးမဲ့ရဲတပ်ဖွဲ့နဲ့စစ်တပ်ကိုထားရှိဖို့လုပ်ရတယ်။အဲ့ဒါကြောင့်တမီးကတမရဖြစ်ချင်တာဆီယာမား။ဘာလို့လဲဆိုတော့တမရကအစိုးရရဲ့အကြီးဆုံးဟုတ်တယ်မဟုတ်လားဆီယာမသမီးသာအစိုးရရဲ့အကြီးဆုံးဖြစ်မယ်ဆိုရင်လူတွေအားလုံးအတွက်ကောင်းမဲ့ဟာတွေလုပ်ပေးနိုင်မှာအဲ့ဒါဟုတ်လို့လားဆီယာမတာကြားမှုတာကအစိုးရရဲ့အကြီးဆုံးဆိုတာဝန်ကြီးချုပ်တဲ့တမရမဟုတ်ဘူးနိုင်ငံတိုင်းမှာသူတို့နိုင်ငံရဲ့အစိုးရကိုဦးဆောင်မဲ့သူတွေကိုခေါ်တဲ့နာမည်တွေကမတူးလေဟုတ်လားဆီယာမဟုတ်တယ်ကွတချို့နိုင်ငံတွေမှာသူတို့အစိုးရရဲ့အကြီးအကဲဖြစ်တဲ့တမရတယောက်ရှိကြတယ်အချို့နိုင်ငံတွေမှာကြတော့သူတို့အစိုးရရဲ့အကြီးအကဲဖြစ်တဲ့ဝန်ကြီးချုပ်တယောက်ရှိကြတယ်။တမရပဲထားထားဝန်ကြီးချုပ်ပဲထားထားဒီနှမျိုးစလုံးမှာသူတို့ကိုကူညီမဲ့ကျန်းမာရေးဒါမှမဟုတ်ပညာရေးဒါမှမဟုတ်စီးပွားရေးစတဲ့ကိစ္စအသီးသီးတွေကိုတာဝန်ယူပြီးလုပ်ပေးရတဲ့ဝန်ကြီးတွေရှိကြတယ်။အချို့နိုင်ငံမှာဆိုတမရနဲ့ဝန်ကြီးချုပ်နှစ်ယောက်စလုံးတောင်ရှိနေပြန်ရောနိုင်ငံတိုင်းမှာအဲ့ဒီလိုမတူညီတဲ့လူတွေနဲ့အဖွဲ့တွေအတူတကွအလုပ်လုပ်ကြတဲ့မတူတဲ့စနစ်ပုံစံတွေရှိကြတယ်။တချို့နိုင်ငံမှာကသမရဒါမှမဟုတ်ဝင်ကြီးချုပ်နဲ့ဝင်ကြီးတွေကလွတ်တော်အထဲမှာဆွေးနွေးဖို့သွားထိုင်ရတယ်။တချို့နိုင်ငံမှာတော့အစိုးရနဲ့လွတ်တော်နဲ့ကတသက်စီရှိနေရတာ
အဲ့ဒီတော့နာမည်ကအရေးမကြီးဘူးကွဒါတို့သမီးတို့ပိုအရေးကြီးတာကဆရာမတို့ရဲ့ခေါင်းဆောင်တွေကဘာတွေလုပ်ကြရတယ်သူတို့ကိုဘလို့ရွေးချယ်ထားတယ်သူတို့ဘလို့အတူအလုပ်လုပ်ကြရဆိုတာတွေနဲ့သူတို့တွေနိုင်ငံအတွက်မှန်ကန်တဲ့အလုပ်တွေကိုပဲလုပ်ကြဖို့ဆရာမတို့ပြည်သူတွေကဘလို့လုပ်လို့ရလဲဆိုတာတွေပဲအဲ့တော့ဘာကိုပြောရလဲဆရာမဒါတမရနဲ့အစိုးရဆိုတာသူတို့လုပ်ချင်တာဘာမှမလုပ်လို့ရတယ်လို့ထင်ထားတာလေမဟုတ်ဘူးကွ။အဲ့ဒါလုံးဝမမှန်ဘူး။တမရနဲ့သူ့ရဲ့အစိုးရကနိုင်ငံကိုကောင်းတဲ့နိလန်းတွေနဲ့အုပ်ချုပ်ရမယ်ဆိုပြီးဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားဖို့လိုအပ်တယ်။အဲ့ဒီမှာအစိုးရကဘာတွေလုပ်လို့ရတယ်၊ဘာတွေကလုပ်လို့မရဘူးဆိုပြီးပြောထားတယ်။ဖွဲ့စည်းပုံအခြေခံဥပဒေကအစိုးရအနေနဲ့မှန်ကန်တဲ့အလုပ်တွေကိုလုပ်ရအောင်လို့တခြားအဖွဲ့တွေကိုလည်းဖွဲ့ထားသေးတယ်။တချို့နိုင်ငံမှာဆိုရင်လွတ်တော်ကအစိုးရလုပ်နေတဲ့အလုပ်ကိုတားဆီးလို့ရတဲ့အာဏာတွေရှိတယ်။ဟုတ်ပါဆရာမအဲ့ဒါဆိုလွတ်တော်ကတမရဒါမမဟုတ်ဝင်ကြီးချုပ်တွေနဲ့သဘောမတူလို့ရတာပေါ့နော်တမီးဆိုဖီယာပြောတာမှန်တယ်ဖွဲ့စည်းပုံအခြေခံဥပဒေမှာဘလို့ပြောထားတယ်ဆိုတဲ့အပေါ်မှာမူတည်ရဲ့နိုင်ငံကောင်းမှုအတွက်လွတ်တော်ကနေသဘောတူထားတဲ့အလုပ်တွေကိုပဲတမရအနေနဲ့လုပ်ဖို့လွတ်တော်မှာအာဏာတော်တော်များများရှိနိုင်တယ်နိုင်ငံအများစုမှာအစိုးရကဖွဲ့စည်းပုံအခြေခံဥပဒေနဲ့တခြားဥပဒေတွေကိုလိုက်နာစေဖို့အတွက်တရားရုံးတွေကလုပ်ပေးတယ်။တရားရုံးဆိုတော့ဗာလဲဆရာမ။တရားရုံးတွေကသမရနဲ့အစိုးရအပါအဝင်တယောက်ယောက်ကစီမင်းစည်းကမ်းတွေကိုချိုးဖောက်မှုရှိမရှိဆုံးဖြတ်ပေးရတယ်။ဆရာမတို့နိုင်ငံမှာဆိုရင်စီမင်းစည်းကမ်းတွေကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့တခြားဥပဒေတွေမှာတွေ့ရမှာဖြစ်တယ်။ဒါနားမလည်ဘူးဆရာမ။ကောင်းပြီ။သားပေါ်လုံးကစားတဲ့အခါလိုက်နာရမယ့်စည်းမျဉ်းတွေရှိတယ်လေ။ဥပမာအားဖြင့်တခြားကစားသမားတွေကိုတိုက်ခိုက်တာမလုပ်ရဘူး။ဘောလုံးကိုသားရဲ့လက်နဲ့ကင်လို့မရဘူး၊ထိလို့မရဘူး။သားကဒီစည်းမျဉ်းတွေကိုမလိုက်နာဘူးဆိုရင်ဒိုင်လူကြီးစီကပြစ်ဒဏ်ဖို့ပေးတာခံရနိုင်တယ်။တရားရုံးဆိုတာလည်းဒိုင်လူကြီးလိုပဲကွ။လူတွေအနေနဲ့တယောက်ယောက်ကစည်းမျဉ်းစည်းကမ်းတွေကိုမလိုက်နာဘူးလို့ထင်ရင်သူတို့ကတရားရုံးကိုသွားကြတယ်။ပြီးတော့ဒိုင်လူကြီးတွေရဲ့ဆုံးဖြတ်ချက်ပေးတာကိုလိုချင်ကြတယ်။သားအနေနဲ့ဘောလုံးကဂိုးထဲဝင်သွားပြီလို့ထင်ပေမဲ့တခြားအသင်းကဂိုးတိုင်းနဲ့ပဲထိတယ်ဆိုပြီးထင်နေတာမျိုးပေါ့ဟုတ်လားဆရာမအဲ့ဒါကအပြင်မှာဘယ်လိုလုပ်တာလဲကောင်းပြီတရားရုံးမှာဒိုင်လူကြီးလိုပဲဆုံးဖြတ်ချက်ချပေးတဲ့တရားသူကြီးတွေရှိကြတယ်နှစ်ဖက်စလုံးကသူတို့မှန်တယ်လို့ဘာကြောင့်ထင်တာလဲဆိုတာကိုတရားသူကြီးတွေကိုပြောပြရတယ်တရားသူကြီးကဥပဒေမှာပြောထားတာကိုကြည့်ပြီးဥပဒေတွေကအတိုင်းဆုံးဖြတ်ချက်တစ်ခုချမှတ်ရတယ်အဲ့ဒီဆုံးဖြတ်ချက်ကိုသမရနဲ့အစိုးရတောင်လိုက်နာဖို့လိုတယ်အဲ့ဒါဆိုသားဒိုင်လူကြီးဖြစ်ချင်တယ်ဆွေဟာတရားသူကြီးဖြစ်ချင်တာကိုပြောတာလို့ထင်နေဒါဆိုနင်ကတရားသူကြီးဖြစ်ချင်တာပေါ့အစိုးရကဖွဲ့စည်းပုံမှာခွင့်ပြုမထားတဲ့အရာတစ်ခုခုကိုလုပ်မိပြီဆိုရင်တရားရုံးတွေကအစိုးရကိုပြောလို့ရတယ်။နောက်ပြီးတော့ဆရာမတို့ကသားတို့သမီးတို့လိုလူတွေအနေနဲ့အစိုးရကအလုပ်တွေကိုကောင်းကောင်းမလုပ်ဘူး။ဒါမှမဟုတ်နိုင်ငံအတွက်မှန်ကန်တဲ့အလုပ်တွေမလုပ်ဘူးလို့ထင်ရင်နောက်ရွေးကောက်ပွဲမှာအစိုးရထွက်သွားရအောင်လဲဆန္ဒမဲပေးနိုင်တယ်။ရွေးကောက်ပွဲတွေမြန်မြန်ရောက်ချင်လိုက်တာ။ဆရာမတို့နိုင်ငံအပါအဝင်နိုင်ငံအများစုမှာသက်ဆက်ရှင်နဲ့ပြည်ပြီးတဲ့သူတွေကလွတ်တော်မှာကိုကိုကိုစားပြုမဲ့ကိုစလဲတွေကိုရွေးပေးရတယ်။တခါတလေဆိုရင်သမရဒါမှမဟုတ်ဝင်းကြီးချုပ်ဖြစ်လာမဲ့သူကိုတော့ရွေးပေးရတယ်။အဲ့လိုရွေးတာကိုသတ်မှတ်ထားတဲ့နေ့အလိုက်ကျင်းပါလေးရှိတဲ့ရွေးကောက်ပွဲမှာဆန္ဒမဲပေးပြီးရွေးနိုင်တယ်။သားတို့သမီးတို့အနေနဲ့ကိုရဲ့အစိုးရနဲ့လွတ်တော်တွေရဲ့လှုပ်ဆောင်ချက်တွေကိုသဘောကျတယ်ဆိုရင်သူတို့ကိုနောက်တစ်ချိန်မဲပေးနိုင်တယ်။ဒါပေမဲ့သူတို့ရဲ့လှုပ်ဆောင်ချက်တွေကိုမကြိုက်ဘူးဆိုရင်တော့တခြားလူကိုရွေးလို့ရတယ်။ဆန္ဒမဲဆိုတာဘာလဲဆရာမဆန္ဒမဲပေးတယ်ဆိုတာကမင်းကိုကိုစားပြုမဲ့သူကိုရွေးတာကိုပြောတာငါတို့တွေငါတို့ရဲ့ចောင်းသားកောင်းစီကိုစလဲတွေကိုနှစ်တိုင်းမဲပေးရွေးရတယ်လို့မျိုးလေမဲယုံကိုသွားပြီးနေရွေးချင်တဲ့သူရဲ့နာမည်ပေးမှာအမှန်ချစ်ပေးလိုက်ရုံပဲဆရာမနိုင်ငံရေးပါတီတွေကရွေးကောက်ပွဲမှာဘလို့ပါကြရလဲသမီးကကြားတော့ကြားဘူးပဲသူတို့ဘာလုပ်လဲဆိုတာမသိဘူးနိုင်ငံရေးပါတီဆိုတာကလွတ်တော်ဒါမှမဟုတ်ဒေသန္တရအစိုးရမှအရွေးခံချင်တဲ့လူတွေကိုစုစည်းပေးထားတာနိုင်ငံကိုဘယ်လိုပုံစံနဲ့အုပ်ချုပ်သင့်တယ်ဆိုပြီးတူညီတဲ့စိတ်ကူးရှိတဲ့သူတွေစုပြီးရွေးကောက်ပွဲမှာအရွေးခံရဖို့ကြိုးစားကြတယ်။အဲ့ဒါမှအစိုးရဒါမှမဟုတ်လွတ်တော်မှသူတို့တွေအတူတူအလုပ်လုပ်နိုင်ကြမှာပေါ့ရွေးကောက်ပွဲဆိုတာအားလုံးကသမီးကိုသမရဖြစ်ဖို့ရွေးချယ်ပေးတာလားအဲ့လိုလည်းမဟုတ်သေးဘူးတမီးဆိုဖီယာပြည်သူတွေအနေနဲ့တမရကိုဓာတ်ရိုက်မဲမပေးတဲ့စနစ်တွေလည်းရှိရကွဟုတ်လားဆရာမဟုတ်တယ်သားတို့တမီးတို့ရေတချို့နိုင်ငံတွေမှာပြည်သူတွေကလွတ်တော်မှာကိုယ့်ကိုယ်ကိုစားပြုမဲ့သူကိုပဲမဲပေးရတာ
ကိုစားပြုတယ်ဆိုတာဗာလဲဆရာမကိုစားပြုတယ်ဆိုတာကအဲ့ဒီကိုစလဲတွေနင်တို့ဒေသမှာရှိတဲ့လူတွေရဲ့အရေးကြီးတယ်လို့ထင်တဲ့ကိစ္စတွေကိုသိအောင်ရင်လုပ်ရတယ်ပြီးရင်အဲ့ဒီအချက်တွေကိုလွှတ်တော်မှာဆွေးနွေးဖို့အတွက်သုံးကြတယ်ဆရာမသမီးဖတ်ဘူးတာကတချို့နိုင်ငံတွေမှာနိုင်ငံရဲ့မတူတဲ့ဒေသတွေအတွက်တခြားအစိုးရနဲ့လွှတ်တော်တွေရှိတယ်ဆိုအဲ့ဒါမှန်လားဆရာမအဲ့ဒါဖြစ်နိုင်တယ်ကွတချို့နိုင်ငံတွေမှာပြည်အောင်စုအစိုးရနဲ့လွှတ်တော်တွေရှိတယ်လို့တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာလည်းသူတို့အစိုးရတွေနဲ့လွှတ်တော်တွေရှိကြတယ်အဲ့ဒါ Federal စနစ်လို့ခေါ်တဲ့ဟာလားဆရာမအဲ့ဒါက Federal စနစ်ရဲ့လက္ခဏာတည်းရဲ့ဖဲကွဒါပေမဲ့တခြားလက္ခဏာတွေအများကြီးရှိသေးတယ်ဘယ်လိုမျိုးလဲဆရာမနိုင်ငံတချို့မှာဆိုရင်လွှတ်တော်နှစ်ရက်ရှိကြတယ်။များသောအားဖြင့်လွှတ်တော်တစ်ရက်ကတိုင်းဒေသကြီးဒါမှမဟုတ်ပြည်နယ်တွေကိုကိုစားပြုဖို့ဖြစ်တယ်။တခြားလွှတ်တော်တစ်ရက်ကတနိုင်ငံလုံးအတွက်ကိုစားပြုတယ်။တချို့နိုင်ငံတွေကမတူညီတဲ့အစိုးရအဆင့်ရှိတာကိုပို့ပြီးကြိုက်ကြတယ်။ဘာလို့လဲဆိုတော့ရက်ရွာအဆင့်အုပ်ချုပ်သူတွေကအဲ့ဒီဒေသကလူတွေနဲ့ပို့ပြီးနိနိကကတ်ရှိပြီးဒေသရဲ့လိုအပ်ချက်တွေကိုလည်းပို့နားလည်ကြတယ်လေ။ဥပမာပြောရရင်ဒေတာဆိုင်ရာအစိုးရဒါမှမဟုတ်လွှတ်တော်အဖွဲ့ဝင်တွေကသားတို့သမီးတို့ရဲ့ဒေတာပတ်ဝန်းကျင်မှာကျောင်းအသစ်တို့ဆေးရုံတို့လမ်းတို့ကစားခွင့်တို့လိုအပ်လားမလိုအပ်ဘူးလားဆိုတာပို့ပြီးကောင်းကောင်းသိတာကိုဒါဆိုသမီးကသမီးရဲ့ဒေတာမှာတမရဖြစ်ချင်တယ်ကောင်းတဲ့သမီးဝတ်မုံကြီးဒါကနိုင်ငံကိုဖက်ဒရယ်နိုင်ငံအဖြစ်သတ်မှတ်နိုင်ဖို့ဘာလုပ်ရတယ်ဆိုတဲ့ဥပမာနည်းနည်းပဲရှိသေးတယ်ကွဒီအကြောင်းကိုဆရာမတို့ရဲ့နောက်အတန်းမှာပြောကြရအောင်နော်သမီးဆိုဖီယာအနေနဲ့တမရမဖြစ်ခင်အစိုးရတွေလက်တွေ့မှာဘလို့အလုပ်လုပ်တယ်ဆိုတာပိုသိနိုင်ဖို့ဒေသန္တရအစိုးရမှာသမီးအရင်ပါဝင်နိုင်တယ်။ဒါပေမဲ့ဆရာမဆိုဖီယာကကောင်မလင်းငယ်ငယ်လေးပဲရှိသေးတာ။သူကယူကောက်ပွဲမှာပါနိုင်မှာမဟုတ်လား။ပိုင်ပိုင်ကြီးဆရာမတို့ရဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာလူတိုင်းလူတိုင်းဟာတန်းတူဖြစ်ပြီးတယောက်နဲ့တယောက်တူညီတဲ့အခွင့်အရေးရှိတယ်လို့ပြောထားတယ်။ယောက်ျားလေးဒါမှမဟုတ်မိန်းကလေးဖြစ်လို့ဆိုတာနဲ့မတူတဲ့ပုံစံနဲ့ဆက်ဆံလို့မရဘူး။ဟုတ်တယ်ပိုင်ပိုင်ငါတော်သိတယ်ငါကမိန်ကလေးမှုလို့ငါ့ကိုတမရမဖြစ်အောင်လုပ်မယ်ဆိုရင်အဲ့ဒါကိုခွဲခြားဆက်ဆံတယ်လို့ခေါ်ရတယ်ငါတို့နိုင်ငံမှာမိန်ကလေးဖြစ်လို့ယောက်ျားလေးဖြစ်လို့လူမျိုးကိုယ်ွယ်ရဲ့ဘာသာယဉ်ကျေးမှုတစ်ခုခုကြောင့်ဒါမှမဟုတ်စင်းရဲချမ်းသာလို့ဆိုပြီးလူတွေကိုခွဲခြားဆက်ဆံလို့မရဘူးကွငါဖိနေမိရပတ်စံအများကြီးမရှိဘူးဒါပေမဲ့ဖွဲ့စည်းပုံခြေရန်ဥရေကငါတို့အတူတူပဲဆက်ဆံရမယ်လို့ပြောထားတယ်ငါကြောင်းတက်လို့ရတယ်ပြီးရင်အလုပ်ကောင်းကောင်းလေးရနိုင်တယ်ငါကြိုးစားလို့ရှိရင်တမရတောင်းဖြစ်နိုင်သေးဟုတ်တယ်ကလေးတို့ဆရာမတို့ဖွဲ့စည်းပုံအခြေခံဥပဒေမှာနိုင်ငံသားတို့ရဲ့အခြေခံအခွင့်အရေးဆိုတာပါတယ်ကမ္ဘာပေါ်မှာရှိတဲ့နိုင်ငံအလုံးနှိပါးမှာလည်းပါကြတယ်ကွယ်ခွင့်အရေးဆိုတာပါလဲဆရာမကမ္ဘာပေါ်မှာရှိတဲ့လူတိုင်းမှာအခွင့်အရေးဆိုတာရှိတယ်ဆရာမတို့အလုံးဟာလူဖြစ်တဲ့အတွက်အကျိုးခံစားရမယ့်အရာတွေရှိတယ်တစ်ခါတလေအဲ့ဒါကိုလူတွေကလူအခွင့်အရေးလို့ခေါ်ကြတယ်ဘာဖြစ်လို့လဲဆိုတော့လူသားတိုင်းမှာရှိလို့ပဲဥပမာအားဖြင့်ကလေးတွေအားလုံးကြောင်းတက်နိုင်ရမယ်အဲ့ဒါကိုပညာသင်ကြားခွင့်လို့ခေါ်တယ်ဆရာမတို့ဖျားရင်နာရင်ဆရာဝန်နဲ့ပြနိုင်ရမယ်ဈေးတောက်ဖို့လိုအပ်ရင်ဈေးတွေရရမယ်အဲ့ဒါကိုကျန်းမာရေးအခွင့်အရေးလို့ခေါ်တယ်တားအဖေကသတင်းတောက်လုပ်တာအဖေပြောတာကမီဒီယာလွတ်လပ်ခွင့်ဆိုတာအရေးကြီးတယ်တဲ့အဲ့ဒါမှန်လားဆရာမအဲ့ဒါမှန်တယ်ကွသားလေးဆရာမတို့နိုင်ငံမှာမီဒီယာကအရေးကြီးတဲ့အလုပ်လုပ်ရတယ်အစိုးရကဘာတွေလုပ်နေတယ်လဲဆိုတာမီဒီယာကတဆင့်ဆရာမတို့သိရတယ်လေလူတွေကိုမေးခွန်းတွေမေးပြီးဆရာမတို့အားလုံးကိုပြန်ပြောပြပေးတယ်လေဆရာမတို့နိုင်ငံမှာရှိတဲ့လူတိုင်းခံစားရမယ့်အခွင့်အရေးတွေကိုဖွဲ့စည်းပုံအခြေခံဥပဒေမှာရှိတဲ့နိုင်ငံသားများရဲ့အခြေခံအခွင့်အရေးမှာဖော်ပြထားတယ်ကွတားတို့သမီးတို့အားလုံးအဲ့ဒါကိုမဖြစ်မနေဖတ်တင်နဲ့ဆရာမဖွဲ့စည်းပုံအခြေခံဥပဒေမှာတားတို့လိုချင်တဲ့အားလုံးကိုတောင်းဖို့အခွင့်အရေးရှိလားအရန်ကောင်းတဲ့မိကုံမဲ့သားသားစင်းသားကြည့်လေကျောင်းမှာဆိုရင်တော့သားပြောချင်တာအားလုံးကိုပြောလို့မရဘူးစဲလို့မရဘူးတယောက်ကိုတယောက်နာမည်ပြောင်းခေါ်လို့မရဘူးစကားပြောချင်ရင်လက်ထောင်ရမယ်တခါတလေကိုယ့်ရဲ့အခွင့်အရေးကိုဘလို့ချင်သုံးနိုင်နေဆိုတဲ့လမ်းညွန်ပေးမဲ့စည်းမျဉ်းတွေလိုတယ်စကားပြောဆိုဖို့အခွင့်အရေးအပါပေါ့တခါတလေတော့အစိုးရကအခွင့်အရေးတွေကိုကန့်တတ်ဖို့ကြိုးစားလေးရှိတယ်။ဒါပေမဲ့လည်းအဲ့ဒါကတရားမျှတမှုရှိမရှိဆိုတာကိုဆုံးဖြတ်ပေးဖို့တရားရုံးကိုတောင်းဆိုနိုင်တယ်ဥပမာအဖြစ်ဆီယမားရဲ့ဖွဲ့စည်းပုံအခြေခံဥပဒေကအတူတကွစူဝေးခွင့်နဲ့ဆန္ဒထုတ်ဖော်ခွင့်ရှိတယ်လို့ပြောထားတယ်။ဆီယမားသိတဲ့ကိစ္စတစ်ခုကိုပြောပြရရင်အစိုးရကလေရင်ကွင်းစောက်ဖို့ဆိုပြီးတစ်ပင်တွေခုတ်တာကိုရက်ကွက်မှာရှိတဲ့လူတွေကစန့်ကျင်တဲ့ဆန္ဒထုတ်ဖော်ပွဲတွေလုပ်ချင်တယ်။မြို့တော်ဝန်ကဆန္ဒဖော်ထုတ်တာကိုတားဖို့ကြိုးစားပေမဲ့တရားရုံးကအဲ့ဒီလိုတားဆီးဖို့ကြိုးစားတာဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့မကိုက်ညီဘူးဆိုပြီးအမိန့်ချလိုက်တယ်။
ဘာဖြစ်လို့လဲဆိုရင်အဲ့လိုသူတို့ရဲ့လွတ်လပ်စွာစုဝေးခွင့်ကိုမတရားကန့်သက်တာကြောင့်ဖြစ်တယ်။တခါတလေတော့အကန့်အသတ်တွေကိုခွင့်ပြုထားတယ်။သမီးဆိုဖီယာဆီယမရဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာသမရဖြစ်နိုင်တဲ့သူရဲ့အသက်ကိုကန့်သက်ထားတယ်ဆိုတာသိလား။ဟုတ်လားဆီယမ။ဟုတ်တယ်ကွ။နိုင်ငံအများစုမှာတော့သမရအဖြစ်ရှင်ပြိုင်နိုင်မှုအသက်20ဒါမှမဟုတ်25နှစ်ပြည့်ဖို့လိုအပ်တယ်။တချို့နိုင်ငံမှာဆိုသမရဖြစ်ဖို့ဒီထက်အသက်ကြီးဖို့လိုတယ်။အနည်းဆုံးအသက်45နှစ်ပြည့်ဖို့လိုတဲ့ပြဋ္ဌာန်းချက်တောင်ရှိတယ်။တရားကြီးဟုတ်လားဆီယမ။ဟုတ်တယ်သမီးကြီး။သမီးအတွက်အရန်ကြာသေးတယ်လို့ထင်မယ်ဆိုတာဆီယမသိပါတယ်။ဒါပေမဲ့ဒီအချိန်အတွင်းမှာနိုင်ငံအတွက်အကျိုးရှိတဲ့အလုပ်တွေမှာပါဝင်လို့ရသေးတယ်။ဒါကသမီးကိုခေါင်းဆောင်ကောင်းဖြစ်ဖို့လဲကူညီပေးလိမ့်မယ်။ရွေးကောက်ပွဲမှာမပြိုင်ခင်ရက်ရွာလူလူနဲ့ဆိုင်တဲ့အလုပ်တွေမှာဘလို့ပါဝင်လို့ရတယ်ဆိုတာသားတို့သမီးတို့တွေကတယောက်ယောက်စဉ်းစားလို့ရလား။သမီးကတော့ဒီနှစ်ကျောင်းသားကောင်းစီအတွက်ရေးခန့်ခြင်းနဲ့အဲ့ဒီနီးနဲ့လူတွေကိုဘာလို့ခြင်းနဲ့ဘာကြောင့်လို့ခြင်းနဲ့ဆိုတာကိုနားလည်ဖို့လူတွေရဲ့အတန်ကိုဘလို့နားထောင်ရတယ်လဲဆိုတာကိုလေ့ကျင့်နိုင်မှာ။ပြီးတော့ចောင်းသားកောင်စီအဖွဲ့ဝင်နေねဘယ်လိုလှုပ်လှုပ်မလဲဆိုတာမျိုးသမီးရေးကြည့်တယ်လို့ထင်တဲ့ကိစ္စတွေရှိတဲ့အခါမှာအလုံးလှုပ်ဖို့သူတို့ကိုဘယ်လိုတိုက်တွန်းရမလဲဆိုတာတွေကိုသင်ယူနိုင်မှာသားအမေကဒေသနာအမျိုးသမီးအဖွဲ့မှာပါတယ်အမေတို့ကတကယ်ကိုရေးကြည့်တဲ့အလုပ်တွေလုပ်ကြတယ်သားတို့ရက်ရွာမှာအမျိုးသမီးတွေကြုံတွေ့နေရတဲ့အခက်အခဲတွေကိုနားလည်ဖို့အတွက်ဒေသနာအစိုးရရရှိတွေနဲ့အလုပ်တဲ့ဟာမျိုးတွေပေါ့တချို့အမေတွေကအမျိုးသားတွေနဲ့တန်းတူလှုပ်လှုပ်ပေမဲ့အမျိုးသားတွေတက်လက်စားနေကြတယ်မျိုးသမီးတွေထိုက်တဲ့လောက်ခလာစားတွေရဖို့အတွက်ကုညီပေးဖို့အမေတို့ကအစိုးရရရှိတွေကိုတောင်းဆိုကြတယ်အမေတို့ကဒေသကရဲနဲ့ရရှိတွေနဲ့ပူးပေါင်းပြီးတော့ယောက်ျားနိုင်ကျင့်ခံရတဲ့မိန်းမတွေကိုလည်းကုညီတယ်မနစ်တုန်းကဆိုအမျိုးသမီးတွေကိုပိုကောင်းတဲ့အကာအကွယ်ပေးနိုင်အောင်ဥပဒေတွေပြောင်းပေးဖို့သားတို့ဒေသရဲ့လွှတ်တော်အမတ်နဲ့တွေ့ပြီးပြောခဲ့ကြတယ်အဲ့ဒါအရန်ကိုအရေးကြီးတဲ့အလုပ်ပဲသာသမီးဖေကတော့အင်ဂျင်နီယာလေသမီးတို့ရဲ့တဘာဝပတ်ဝန်းကျင်ကိုကာကွယ်ဖို့စူးစမ်းနေတဲ့အဖွဲ့အစည်းတစ်ခုမှလုပ်နေတာသမီးတို့ဒေသမှာတပင်တွေအများကြီးခုတ်ကြတယ်။အဖေကဘယ်တပင်တွေကိုဘလောက်ခုတ်လို့ရတယ်ဆိုတဲ့စီမင်းတွေကိုလိုက်နာအောင်တပင်ခုတ်တဲ့သူတွေနဲ့အလုပ်လုပ်တယ်။အဖေကသမီးတို့ဒေသကထရိတ်ဆန်တွေကိုကောက်ွယ်ဖို့အတွက်လည်းလုပ်တယ်။မှန်တယ်။ထရိတ်ဆန်တွေကိုကောက်ွယ်ပေးနိုင်တာအရန်ကောင်းတာပဲ။ဒါရင်ကိုကတက်ကတော့မှထရိတ်ဆန်စီကူဆရာဝန်ဖြစ်ဖို့အတွက်ဂျုံတက်နေတာ။သူကထရိတ်ဆန်တွေကိုကူညီရတာကိုကြိုက်တယ်။ဒါအဖေကရဲလေ။ဒါကြောင့်ဒါလည်းကြီးလာရင်ရဲတယောက်ဖြစ်ချင်တယ်။ဒါပေမဲ့ရဲကရက်ွက်လူတို့ရဲ့အဖွဲလားဒါမှမဟုတ်အစိုးရရဲ့အဖွဲလားဆရာမ။အရန်ကောင်းတဲ့မိကောမဲဆွဲလူတွေအလုံးဥပဒေကိုလိုက်နာစီဖို့ကရဲတွေမှာတာဝန်ရှိတယ်။သူတို့ကအစိုးရဝန်ထမ်းတွေပဲ။ဒါပေမဲ့သူတို့ရဲ့အလုပ်ကရက်ရွာလူတို့နဲ့ဆရာမတို့ရဲ့အခွင့်အရေးတွေကိုကာကွယ်ဖို့ဖြစ်တယ်။တခြားအစိုးရဝန်ထမ်းလိုပဲရဲရောဆရာမတို့အလုံးကပါဖွဲ့စည်းပုံအခြေခံဥပဒေကိုလေ့စားရမယ်။ပြီးတော့ရဲကဆီယမရုရဲ့အခွင့်အရေးကိုလည်းလေးစားရမယ်ဆိုလိုတာကလူတိုင်းလိုပဲသူတို့လည်းစီးမျဉ်းတွေကိုလိုက်နာဖို့လိုတယ်အဲ့ဒါတရားမျှတတာပဲအရန်ကောင်းတဲ့အလုပ်ပဲဟုတ်တယ်ကွတရားရောက်ရဲ့အခွင့်အရေးကိုတရားရောက်ကလေးစားပြီးလုံခြုံတဲ့ဘဝတွေကိုရဖို့တယောက်နဲ့တယောက်လေးလေးစားစားနဲ့ဒန်းတူဆက်ဆံကြဖို့ဆီယမရုအားလုံးမှာတာဝန်တွေရှိတယ်သမီးဆိုဖီယာကကြီးလာရင်ဆီယမရုအတွက်ကောင်းတဲ့ဘဝတွေကိုရအောင်လှုပ်ပေးခြင်းနဲ့ဆိုတော့ဆီယမကအယံဝန်းတာတယ်ဆီယမတို့အားလုံးလည်းဘာပဲလှုပ်လှုပ်လူတွေရဲ့ဘဝတွေကိုပိုကောင်းအောင်လှုပ်ပေးနိုင်မယ်လို့မျှော်လင့်နေ။ကောင်းပြီသားတို့သမီးတို့ကဲအိမ်ပြန်ကြစို့မနေ့ပြန်ကြမှအတန်းမှပြန်တွေ့ကြမယ်နော်။ဟုတ်ကဲ့ဆီယမ။